မင်္ဂလာပါရှင်။ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုရုချေပြုဗဟိုဌာန Community Center မှာအွန်လိုင်းမှာတဆင့်အသိပညာပေးလုပ်ငန်းများကိုဆောင်ရွက်လျက်ရှိပါတယ်ရှင်။ဒီနေ့မှာတော့အသိပညာပေးပြောကြားပေးရန်အတွက်ဇလုံးမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှာတာဝန်ရှိသူတို့ကိုလည်းဖိတ်ကြားထားပါတယ်ရှင်။ဟုတ်ကဲ့ပါဆရာကြီးရှင်။ဆရာရဲ့အမည်နဲ့ယာတို့ကိုလည်းမိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်ကတော့ဇလုံးမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကဒေါက်တာမျိုးမင်းသောသူညွန့်နဲ့ပြည်သူ့ကျန်းမာရေးဦးတည်ဌာနမှဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုဒါသွေးလွန်တော်ကွေးရာသီကိုရောက်ရှိလာပြီလို့သိရပါတယ်ဆရာကြီးရဲ့။ဒါသွေးလွန်တော်ကွေးရောဂါနဲ့ပတ်သက်ပြီးတော့ဒီသွေးလွန်တော်ကွေးရောဂါဘာကြောင့်ဖြစ်ရလဲဆိုတာကိုလည်းပြည်သူတွေသိရှိအောင်ဆရာကြီးအနေနဲ့ပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပါ။ဒီသွေးလွန်တော်ကွေးရောဂါကတော့ကျွန်တော်တို့နှစ်စဉ်တစ်တိုင်းပေါ့ကျွန်တော်တို့ဗမာပြည်ကဗမာပြည်အနှံ့မှာကျွန်တော်တို့မိုးရာသီမှာအထူးသဖြင့်တော့မိုးရာသီပေါ့နော်။ဟုတ်ကဲ့ပါ။မိုးရာသီမှာအများဆုံးကျွန်တော်တို့ဖြစ်လေဖြစ်တာကျွန်တော်တို့ရှိပါတယ်။ဒါသောအားဖြင့်ဒီယောဂါဟာသွေးလွန်တုပ်ကွေးဗိုင်းရပ်စ်လို့ကျွန်တော်တို့ဖြစ်ပင်တဲ့ဒီဗိုင်းရပ်စ်ကိုကျွန်တော်တို့ကအဓိကသယ်ဆောင်တဲ့အကောင်ကတော့ကျွန်တော်တို့ခြင်ဖြစ်ပါတယ်။အဲ့တော့သွေးလွန်တုပ်ကွေးယောဂါသည်ခြင်ကြောင့်ဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ခြင်သည်ဒီဗိုင်းရပ်စ်ပိုးတွေကိုသယ်ဆောင်ပြီးတော့သူ့ကိုကိုယ်ကရမှာသွေးလွန်တုပ်ကွေးယောဂါကူးစက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကြီးဒီသွေးလွန်တုပ်ကွေးယောဂါဖြစ်တဲ့အသက်အရွယ်တွေကဆရာကြီးရဲ့ဘယ်အသက်အရွယ်တွေမှာအဖြစ်များပါလဲရှင်ကျွန်တော်တို့သွေးလွန်တုပ်ကွေးယောဂါဆိုရင်ညာသောအဖြစ်တော့ကျွန်တော်တို့အသက်အရွယ်မရွေးပေါ့နော်ကျွန်တော်တို့ကြားမမရွေးအသက်အရွယ်မရွေးဖြစ်တော်များလဲကျွန်တော်တို့ရဲ့လက်ရှိကျွန်တော်တို့အာယုံဆိုင်တဲ့အသက်အရွယ်ကတော့ကြောင်းနေအရွယ်ကလေးအထူးသဖြင့်တော့ဆရာနဲ့ပတ်လဲပေါ့နော်ဟိုအရွယ်ဒီမှာညသောအဖြစ်အဖြစ်များတဲ့အတွက်ကျောင်းနေအုပ်စုကိုကျွန်တော်တို့အဓိကဟိုအဖြစ်များတဲ့ယောဂအထဲကိုဒီအသက်အုပ်စုကိုကျွန်တော်တို့ထည့်ထားပါတယ်။ဟုတ်ကဲ့ပါရှင်ဆရာကြီးဟုတ်ကဲ့ဒီသွေးလွန်တုပ်ကွေးယောဂရဲ့လက္ခဏာတွေကဘယ်လိုရှိပါသလဲရှင်။ညသောအဖြစ်တော့ဟိုသူ့ယောဂမှာကိုယ်တည်းကကျွန်တော်တို့ကဟိုတုပ်ကွေးရှိမှကျွန်တော်တို့ကသွေးလွန်ဆိုပြီးတော့ထည့်ထားတဲ့အတွက်နော်အဲ့တော့သွေးလွန်တုပ်ကွေးယောဂါရဲ့အစကနဦးကတော့ကလေးရတော့ကိုပူမယ်ပေါ့နော်ကျွန်တော်တို့ဒါပေမဲ့ကိုပူတာကိုကျွန်တော်တို့ကကလေးဖြားတယ်ပေါ့နော်အော်ကလေးရအရင်အစပထမမှာအရင်ဆုံးဖြားမယ်နော်ဖြားတာကနေတဆင့်ကျွန်တော်တို့ဒီတဖြည်းဖြည်းနော်ကြားလာတဲ့အခါကျရင်ကျွန်တော်တို့ဟိုသွေးလွန်တုပ်ကွေးလက္ခဏာနဲ့အဖြားနဲ့အတူသူ့ရဲ့နော်နောက်ဆက်တွဲဟိုလက္ခဏာလေးဖြစ်တဲ့ခေါင်းကိုက်တာတို့ကျွန်တော်တို့ပိုင်းအောင်နာတို့နော်ရိုးရိုးတုပ်ကွေးမှာဖြစ်လေဖြစ်တာရှိရဲ့လက္ခဏာတွေနဲ့တပုံစံနဲ့ပါနော်ဒါပေမဲ့ယောဂါကတဖြည်းဖြည်းဟိုပူဆိုးလာတဲ့အခါကျတော့ဖြားတာတမန်ရိုးတမာကြခေါင်းကိုက်တာခေါင်းကိုက်တာတွေကိုလက်မအီမသားဖြစ်တာတွေအယိုးအစ်စ်တွေနာကျင်တာတွေအပြင်ယောဂါကပူဆိုးလာတဲ့အခါကျတော့ခလေးရသွေးလွန်လို့ကျွန်တော်တို့ကဟိုတတ်မှတ်ထားတဲ့သွေးနဲ့ပတ်သက်တဲ့လက္ခဏာလေးတွေပါကျွန်တော်တို့ယောဂနည်းနည်းရင့်လာတဲ့အခါကျရင်ပါလာတတ်ပါဒီလက္ခဏာလေးတွေကတော့ညာလုံးအဖြစ်တော့ကျွန်တော်တို့ဟိုဟာနှခေါင်းသွေးရှန်တာတို့နော်သဖုံးသွေးယူတာတို့ခန္ဓာဟိုအနံ့အပြားမှာဟိုအကွက်ပေါ့အနီကွက်ဖြစ်ဖြစ်နော်ဒါလေးထွက်လာတာဆိုသွေးနဲ့ဆိုင်တဲ့လက္ခဏာလေးပေါ်ပေါက်လာတဲ့ကြောင့်ဒါယောဂကနည်းနည်းကျွန်တော်တို့ဟိုပုံမှန်ထက်ပူပြီးတော့ဟိုရင့်လာတဲ့ပုံစံမျိုးပူဖြစ်လာပါတယ်ဟုတ်ကဲ့ပါဆရာဒီမှတစ်ဆင့်ယောဂါကျွန်တော်တို့เนาะအချိန်မီကျွန်တော်တို့ဟိုဟာမကုနိုင်ဘူးဟိုအချိန်မီမကာကွယ်နိုင်ဘူးဆိုရင်တော့ဒီထက်ပူဆိုးလာတဲ့အခါကျရင်သွေးယူစီးရဲ့လက္ခဏာတွေပေါ့ဥမာဟိုဝမ်းမဲမဲသွားတာတို့เนาะဟိုကော်ဖီအောင်နေအန်တာတို့ဟိုကနေသွေးခန္ဓာကိုယ်မှာဟိုအဆိုင်နဲ့ဦးလမ်းကြောင်းတစ်ယောက်ကျွန်တော်တို့ဟိုသွေးယူစီးရဲ့လက္ခဏာတွေဖြစ်လာတဲ့အခါကျရင်ဒါကပူအရေးကြီးလာပြီပေါ့နော်ဒီထက်ပူအရေးကြီးလာတဲ့အခါကျရင်လူနာကသွေးလက်နဲ့အဆင်ကျွန်တော်တို့ရောက်သွားပါတယ်အဲသွေးလက်နဲ့အဆင်ဆိုတာဟိုလက်တွေမှာတော့ကျွန်တော်တို့ဟိုဟာသွေးပေါင်ချိန်နေတားကျနေတာတို့နော်ကျွန်တော်တို့အပေါ်သွေးပေါင်နဲ့အောက်သွေးပေါင်နဲ့အင်မတန်နီးကပ်နေတာတို့ဒုနာမှိတ်နေတာတို့နော်ကျွန်တော်တို့နောက်ပြီးတော့ခုနကကျွန်တော်အရှိမပြောခဲ့သလိုဟိုကော်ဖီရောင်နေအမ်းမဲဝမ်းမဲမဲတွေသွားတယ်ဒီလက္ခဏာတွေအကုန်လုံးကျွန်တော်တို့ပါလာရင်ဒီလက္ခဏာတွေကဖြစ်လာပြီဆိုရင်ဒုနာက
သူလာနဲ့အဆင့် short ပေါ့နော် short အဆင့်ရောက်လာပြီဆိုရင်ကျွန်တော်တို့အသက်အန္တရာယ်အဆင့်ကိုကျွန်တော်တို့ရောက်ရှိလာပါတယ်ဒီအချိန်မှာကျွန်တော်တို့ဆေးရုံကပဲကျွန်တော်တို့မြင်မြန်သူ့ကိုမြင်မြန်ကုသမှုတွေအရေးပေါ်ကုသမှုတွေပေးမှကျွန်တော်တို့ဟိုအသက်ရှင်နိုင်တဲ့အနေအထားမျိုးကျွန်တော်တို့ရောက်ရှိမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကြီးအကြမ်းလို့ဒါသူလန်တို့ကိုယောဂါကိုဒါဘလိုနည်းတွေနဲ့ကာကွယ်ကုသလဲဆိုတာကိုလည်းဆရာကြီးနဲ့ပြပြပေးပါဦးရှင်။ကျွန်တော်တို့ဒီသူလန်တို့ကိုယောဂါကိုတော့ကျွန်တော်တို့နှစ်ပိုင်းရှိရပါတော့။တစ်ပိုင်းကတော့ကျွန်တော်တို့ကာကွယ်ရေးအပိုင်းပေါ့နော်။ကာကွယ်ရေးအပိုင်းမှာကြတော့ဟိုခြင်နဲ့ဆိုင်တာပေါ့နော်။ဒီခြင်ကပဲသူလန်တို့ကိုယောဂါကိုတည်ဆောင်လာတဲ့အတွက်ကျွန်တော်တို့ကခြင်ကိုကျွန်တော်တို့ပိုးလောက်လန်းအစ်စ်မှာကျွန်တော်တို့နိမ့်နေမှာလာဒါမှမဟုတ်ချင်းဖြစ်သွားတဲ့တက်ကြီးကောင်ဖြစ်နိမ့်နေမှာလာဒါမှမဟုတ်ရင်ကျွန်တော်တို့တကူရီတကူရနော်ချင်းမကိုက်အောင်အတွက်ကျွန်တော်တို့ဘာဒီတကူရီတူးချင်းအနေနဲ့တော့၎င်းနော်ဥမာကြောင်းနေအနေထားနဲ့တော့၎င်းအဖွဲ့စည်းနေတော့၎င်းကျွန်တော်တို့ချင်းမကိုက်အောင်အတွက်ကျွန်တော်တို့ကာကွယ်ရေးအစီအစဉ်မျိုးကျွန်တော်တို့လုပ်ပါတယ်အဲ့တော့ခုနကချင်းမဖြစ်ခင်ကျွန်တော်တို့ကပူလောင်လန်းအစ်စ်မှာကျွန်တော်တို့ဒီချိန်မဖြစ်အောင်ပူလောင်လန်းနေနေရေလုပ်ငန်းနေနော်အားလုံးကျွန်တော်တို့သက်ဆိုင်ရာကျန်းမာရေးဝန်ထမ်းတွေပါမယ်နော်သက်ဆိုင်ရာဌာနတွေနဲ့ကျွန်တော်တို့စီပင်တို့ကျွန်တော်တို့ဟိုမိသက်တို့ကျွန်တော်တို့ဟိုရက်ွက်ကကျွန်တော်တို့ရက်ွက်သူရက်သက်တိုင်းနဲ့ပေါင်းပြီးတော့ကျွန်တော်တို့ပူလောင်လန်းနေနေရေဆိုပြီးတော့ဟိုကျွန်တော်တို့ဖုံးချင်းသွန်ချင်းလှဲချင်းစစ်ချင်းဖုံးသွန်လက်စစ်လို့တော့ကျွန်တော်တို့အတူပေါက်ခေါ်တဲ့လုပ်ငန်းတွေကိုကျွန်တော်တို့ပူးပေါင်းပြီးတော့သက်ဆိုင်ရာလယ်ညီသက်ဆိုင်ရာကျန်းမာရေးဌာနအလိုက်ကျန်းမာရေးဝန်ထမ်းတွေနဲ့ဒီရက်ရွာတွေနဲ့ပေါင်းပြီးတော့ကျွန်တော်တို့ဖုံးသွင်းလက်ရှိလုပ်ငန်းကိုကျွန်တော်လုပ်ဆောင်ပါတယ်။တပြိုင်တည်းထဲမှာကျွန်တော်တို့ကဒါကအိမ်သူအိမ်သားတွေပါတခါတည်းတက်အောင်ကျွန်တော်တို့ကဖုံးသွင်းလက်ရှိကိုလုပ်ပေးတော့ညာလဲကျန်းမာရေးဌာနအနေနဲ့တော့စိတ်ခတ်တယ်ပေါ့ကျွန်တော်တို့နော်စိတ်ခတ်တယ်ဆိုတာပူးလောင်လန်းတွေအောင်းတိုင်းနဲ့ရည်ရင်းရည်ကန်တွေရှိမယ်နော်အိမ်တွင်းအိမ်ပြင်မှာရှိတဲ့ပူလောင်ကန်ရှင်တန်နိုင်တဲ့နေရာတွေအားလုံးကိုကျွန်တော်ကျန်းမာရေးဌာနကြီးကစီးခတ်ပါတယ်ဟုတ်ကဲ့ပါရေတူလောင်ကန်အထူးသဖြင့်အော်ဆေးမခတ်နိုင်တဲ့နေရာတွေလည်းရှိတယ်ဟုတ်ကဲ့အထူးသဖြင့်ရေကန်တွေလို့ရေကန်အကြီးကြီးကြတော့ဆေးနဲ့မလုံလောက်တဲ့အခါကျရင်ကျွန်တော်တို့ဒီဟိုဒီပူလောင်လန်းတွေကိုစားနိုင်တဲ့နော်သားစားငါးတွေကိုမွေးညူရင်းမွေးညူခြင်းလုပ်ငန်းတွေကိုကျွန်တော်တို့ကာကွယ်ရေးအနေနဲ့ကျွန်တော်တို့ဟိုလှုပ်ဆောင်ပေးပါတယ်ဟုတ်ကဲ့နောက်တစ်ခုကကျွန်တော်တို့တက်ကြီးကောင်ချင်းကိုနိမ့်နေတာပေါ့နော်တက်ကြီးကောင်ချင်းကိုနိမ့်နေတာကတော့ဒါကတော့ချင်းစည်းဖြန်းတဲ့ဟိုကကျွန်တော်တို့လုပ်ငန်းပေါ့နော်ချင်းစည်းဖြန်းတဲ့လုပ်ငန်းကိုတော့ဟိုပုံမှန်အားဖြင့်တော့ကျွန်တော်တို့ကဟိုလူနာတကယ်လူများဒီရက်ဒီသားမှာသူတို့တို့ကယောဂါကြောင့်ခလေးတိမ်မသွားတယ်ဆိုရင်ကျွန်တော်တို့ဒီရောင်များသောအားဖြင့်တက်ကြီးကောင်ချင်းကိုကျွန်တော်တို့ဒီအိမ်နဲ့ပတ်ဝန်းကျင်ကျွန်တော်တို့မီတာ100ခိုင်အားဖြင့်ဆိုရင်တော့ဟိုဟိုကပေအားဖြင့်ဆိုရင်တော့ပေ300လောက်ပေါ့ကျွန်တော်တို့ပေ300လောက်မှာကျွန်တော်တို့ပတ်လည်ကိုကျွန်တော်ချင်းစင်းမုတ်ချင်းနဲ့ကျွန်တော်တို့တက်ကြီးကောင်နင်းနေရေလုပ်ငန်းတွေကိုကျွန်တော်တို့လှုပ်ဆောင်ပေးပါတယ်ဒါကကျွန်တော်တို့ဟိုကာကွယ်ရေးနဲ့ပတ်သက်တဲ့ဟိုကျွန်တော်တို့ရဲ့အပိုင်းပေါ့ကုသရေးအပိုင်းကတော့ဟိုပြည်သူမြို့နယ်ပြည်သူကျန်းမာရေးဦးစီးဌာနအနေနဲ့အထူးသဖြင့်ကလေးကိုစောစောစီစီတွေးစောစောစီစီတွဲပြောင်းပြီးတော့ဆေးရုံမှာကျွန်တော်တို့အရေးပေါ်ကလေးတွေကိုကျွန်တော်တို့အရေးကြီးရဲ့အဆင့်လွန်သွားတဲ့သွေးနှုန်တုပ်ကွေးမှာအဆင့်ရှိပါတယ်အဆင့်တက်ကတိတ်ပြီးတော့မစိုးရင်ရအောင်ပေါ့နော်အဆင့်3နှုတ်4တို့ဒါသွေးလန်းနဲ့ short အဆင့်အသက်အန္တရာယ်ရှိရဲ့အဆင့်တွေရောက်ရင်ကျွန်တော်တို့ကသက်ဆိုင်ရာဆေးရုံတိုင်းနယ်ဆေးရုံမြို့နယ်ဆေးရုံခရိုင်ဆေးရုံ level တွေမှာသူအနေကလေးတွေကိုကျွန်တော်တို့ပြန်ပြီးတော့ဟိုသွေးနှုန်ရုပ်တို့ရောပါကုသတဲ့ကျွန်တော်တို့အပိုင်းပေါ့အဲ့တော့ကျွန်တော်တို့ဒီသွေးလွန်တုပ်ကွေးယောဂာနဲ့ပတ်သက်ပြီးတော့အပိုင်းနှစ်ပိုင်းတော့ကာကွယ်ရေးအပိုင်းနဲ့ကျွန်တော်တို့ကုသရေးအပိုင်းကာကွယ်ကုသရေးအပိုင်းကတော့ကျွန်တော်တို့ဟိုပြည်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့တော့ကလေးကိုသွေးလွန်မြန်မြန်တွေးမြန်ကလေးယောဂာရင်းမြန်မြန်တွဲပြီးတော့မြန်မြန်ဆေးရုံတွေကိုပြည့်ပြောင်းကုသတဲ့အပိုင်းပါခင်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဆက်လက်ပြီးတော့လဲပေါ့နော်ဆရာကြီးဆရာရဲ့ဒီဇလုံမြို့နယ်အနေနဲ့ဒီသွေးလွန်တုပ်ကွေးယောဂါနဲ့ပတ်သက်ပြီးတော့စီမံဆောင်ရွက်ထားရှိမှုတွေကိုလည်းပြောပြလေးပါဦးရှင်ဇလုံနယ်အနေနဲ့ကတော့ကျွန်တော်ဟိုအရှိမဟိုပြောခဲ့သလိုပေါ့နော်သူကကျောင်းနေရွယ်ကလေးတွေကိုကျွန်တော်တို့ကပူဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကျောင်းနေမှာပေါ့နော်
နံပါတ်1ကျွန်တော်တို့ဒီပညာပေးခြင်းကျွန်တော်ဇလုံမြို့နယ်မှာထက်လန်မှုစုစုပေါင်းကျောင်းပေါင်းကျွန်တော်200ကျော်ရှိတဲ့အတွက်ကျွန်တော်သက်ဆိုင်ရာကျန်းမာရေးဌာနတွေဌာနခွဲတွေအလိုက်သက်ဆိုင်ရာကျန်းမာရေးဝန်ထမ်းတွေကပြည်တွင်းတက္ကသိုလ်ယောဂာနဲ့ပတ်သက်ပြီးကျောင်းနေအရွယ်ဒီဖြစ်တဲ့အတွက်ကျောင်းနေကိုကျွန်တော်တို့ဒီပညာသူတို့တက္ကသိုလ်ယောဂာနဲ့ပတ်သက်ပြီးတည်ကောင်းစေရာပညာပေးဟောပြောပွဲကိုကျွန်တော်တို့နော်လုပ်ပါတယ်လက္ခဏာစာဆောင်တွေလုပ်ပါတယ်ကျောင်းပတ်ဝန်းကျင်တန်ရှင်းလုပ်ငန်းတွေကတော့ကျွန်တော်တို့အပတ်စဉ်တောက်ကြနေတိုင်းကျောင်းကော်မတီရှိပါတယ်ကျောင်းကော်မတီမှာသက်ဆိုင်ရာကျောင်းဥကြီးတွေနဲ့เนาะမိဘဆရာအသင်းဝင်တွေနဲ့ပူးပေါင်းပြီးတော့ဒီကျွန်တော်တို့ dry day လို့ခေါ်ပြီးတော့တောက်ကြနေတိုင်းကျောင်းတွေကိုကျွန်တော်တို့ကဟိုကျောင်းတွေအရွယ်တွေမဖြစ်အောင်ကျွန်တော်တို့ကဟိုတွတ်တုတ်ကွေးဘယ်လိုမျိုးနယ်ပါဒီကာဝယ်ရေးအနေနဲ့ကျွန်တော်ပညာပေးခြင်းလက္ခဏာစာဆောင်တွေဖြန့်ဝေခြင်းလုပ်ငန်းတွေကိုဆောင်ရွက်ပြီးတော့တကယ်လူများတက်ဆိုင်ရာကြီးရွာအလိုက်ပြည်လုံးတကွေလူနာထွက်ခန့်ရင်လဲကျွန်တော်လူနာထွက်တဲ့အိမ်ကြီးကျွန်တော်တို့ကသွားပြီးတော့တက်ဆိုင်ရာရက်ွက်အုပ်ချုပ်မှုတွေဓာိုင်မှုတွေစေအိမ်မှုတွေအဲစင်နာဝန်ထမ်းတွေနဲ့ပေါင်းပြီးတော့ကျွန်တော်တို့ရက်ွက်အတွင်းဟောပြောပွဲလဲကျွန်တော်တို့ဆောင်ရွက်ထားရှိပါတယ်အဲ့တော့ဇလုံမျိုးနဲ့အနေထားနဲ့ကတော့ကျွန်တော်လက်ရှိအနေထားနဲ့ကအခုသူတို့တကွေရာသီသည်ဂျွန်လာကုန်ထဲမှာရောက်လာတဲ့အတွက်နှစ်စဉ်နှစ်တိုင်းကတော့ကျွန်တော်ဟိုဖြစ်လေဖြစ်တာရှိရဖြစ်ပွားမှုနှုံကတော့300နီးနီးတစ်မြို့နယ်လုံးအနေထားနဲ့ဆိုရင်ကလေးအယောက်300လောက်ဖြစ်ပွားပြီးမနစ်ကတော့ကျွန်တော်တွင်းတွင်းတကွေယောဂာနဲ့အချိန်မီဆွဲပြောင်းနိုင်တဲ့အတွက်သိဆုံးမှုနှုံမရှိခဲ့ပါဘူးတနစ်ကတော့တယောက်တော့ဟိုတိမ်မသွားခဲ့တာရှိပါတယ်အခုနှစ်ကတော့ရောတယ်ဟိုအခု2024ခုနှစ်ကျွန်တော်ဂျွန်လအထိရောရောတယ်တွင်းတွင်းတကွေဖြစ်ပွားသူ10ဦးရှိပြီးတော့တိဆုံးမှုနှုံးကမရှိသေးပါဘူးခင်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုလိုဒါပြည်သူတွေဒီသလွန်တကွေယောဂာနဲ့ပတ်သက်ပြီးတော့ကြိုတင်ကာကွယ်ဆက်ပြီးတော့ဆောင်ရွက်ရမယ်အဲဒီနီလန်းတွေကိုပြပြပေးသွားတဲ့အတွက်ကြောင့်မလို့ဒါပြည်သူ့ကျန်းမာရေးဦးစီးဌာနမှဒါဆရာကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျကျွန်တော်လည်းကျေးဇူးတင်ပါတယ်